လာပါရှင်တည်နှက်မီဒီယာကွန်ရဲ့ Network Media Group ရဲ့ Podcast အစီအစဉ်ကနေကြိုးစိုးပါတယ်ဒီအစီအစဉ်ကတော့တိုင်းသားဒေတာ Retail ကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တည်နှွင့်တွေကိုစူးစ í တင်ဆက်ပေးနေတာဖြစ်ပါလေ NMG ရဲ့ Podcast ထုတ်လွှင့်ချက်တွေကိုတော့ဒ ай ရိုက်နားဆင်နိုင်တယ်လို့ download လုပ်ထားပြီးတော့အဆင်ပြေတဲ့အချိန်မှနားထောင်ရင်လည်းရပါလေကျမအာမီပါ ဒီနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့စစ်ရေးတင်းမာနေတဲ့အတွက်လိုက်ကော်မိုးပြင်းလိုက်ကော်စီဆိုင်လမ်းမကြီးကိုအခုရက်ပိုင်းအတွင်းအသုံးမပြုကြဘို့ GNDF ကပီတူတွေကိုမြေတားရက်ခံတောင်းဆိုထားပါတယ် နှဖက်ကမှာလက်နဲ့ကြည့်ကြည့်ကြရပောက်ွယ်ခဲ့တဲ့အတွေ့အကြဲငယ်တယောက်သေးဆုံးပြီးတောင်းယောက်တန်ရာရရှိခဲ့ပါတယ်ကိုခိုင်မျိုးမှာတော့ DNA လေးနဲ့ဆစ်ကောင်စီတက်တို့အကြတိုက်ပွဲတွေဆက်ပြော့ဖြစ်နေပါတယ်ပသိမ်မှာတော့လက်ရက်ကန်းစင်လုပ်ငန်းဟာပျောက်ွယ်ရောမဲ့အနေထားမျိုးရှိနေပါတယ် သတင်းပေးပို့ချက်တွေထဲမှာတော့နိုင်ငံတကာအနေနဲ့စစ်ပေးဆောင်တွေကိုအကအကွယ်ပေးနိုင်ဖို့လေကျောင်းရံကာကွယ်နိုင်တဲ့လှုပ်ဆောင်မှုတစ်ခုကိုအ мян ဆုံးအကောင့်ထဲပေါ်ပြခဲ့ဖို့ခရီးနေအမျိုးသားတူးတက်ရေးပါတီ KNPP ကထပ်မံတောင်းဆိုလိုက်တဲ့အကြောင်းတွေကိုနားဆင်ကြရမှာပါအခုတော့သတင်းတွေကိုကျမနဲ့အတူကို software နဲ့တင်ဆက်ပေးပါမယ်ရှင်ခရီးနေဘီနယ်လိုက်ကိုမိုးပြလဲမကြီးနဲ့လိုက်ကိုစီဆိုင်လဲမကြီးကိုအသုံးပြုပြီး အခုရဲ့ပိုင်းတွင်ခီသွွာလာတာတွေကိုပြုလုပ်ကြဖို့ KNDF တက်ရင်နည်းကတရင်ထုတ်ပြန်ထားပါတယ်။အဲ့ဒီလဲမကြီးတွေပေါ်မှာစစ်ကောက်စီတက်ကနီလန်ပေါင်းစုံနဲ့လှောက်ရှားနေပြီးစစ်ရီအချင်းတွေကလည်းတင်းမာနေတဲ့အတွက်အချိန်မြွေးတိုက်ပွဲဖြစ်ပွားလာနိုင်တယ်လို့ KNDF တက်ရင်နည်းကဆိုပါတယ်။ဒါကြောင့်ဆူရိုင်နာဆက်ရှင်းရဲ့နေကနေဆက်ရှင်းနေအတီဆယ်ဘင်းက၊ကုံက၊တွဲက၊ဒမ်ဘာ၊မောဂအုပ်စုနဲ့လုံးဝမသွွာလာကြဖို့နဲ့ကားငယ်တွေနဲ့မဖြစ်မနေသွာလာရမယ်ဆိုရင်လေ ကမ္မန်ချပြီးတွလာချဖို့ကို KNDF တပ်ရင်းတွေထုတ်ပြန်ချက်ထက်မှအသိပေးထားပါတယ်။မြန်မြန်လုံခြုံရေးနဲ့စစ်ရေးချင်နေရမိဘပြည်သူတွေအနေနဲ့မဖြစ်မနေလိုက်နာပေးကြဖို့နဲ့ပြန်လည်တော်လာနိုင်မယ့်အခြေအနေတွေရဲ့ကိုပြန်ပြီးအသိပေးသွားမယ်လို့ဆိုပါရယ်။ထုတ်ပြန်ချက်အတိုင်းလိုက်နာပါကဖြစ်ပေါ်လာမယ့်ဘယ်လိုပြဿနာကိုမှမစိုး၊ကရိနီမျိုးသားများကကွယ်ရေးတဲ့ KNDF တပ်ရင်းတွေကတာဝန်ယူပေးမှာမဟုတ်ဘူးဆိုပြီးထုတ်ပြန်ချက်ထက်မှထပ်သွင်းထားပါရယ်။ စံပိနေမြောက်ပိုင်းကိုခိုင်မျိုးနဲ့နံဘတ်ကဒေတာစည်းရံချေးရွာလေးကိုလက်နက်ကြီးကြီးကြောက်ပောက်ဝဲခဲ့တဲ့အတွက်အသက်15နှစ်အရွယ်ကလေးငယ်တယောက်ဒေဆုံပြီး3ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဇူလိုင်လ18ရက်နေ့မနေ့ကညနေ၄နာရီလောက်မှာစစ်ကောင်စီတပ်နဲ့ကချင်လူလတ်ရေးတပ်မတော် KIA ရို့စည်းရံချေးရွာအနီးတိုက်ပွဲဖြစ်ပွားရာကနေရွာလေးကိုလက်နက်ကြီးကြီးကြောက်ပောက်ဝဲခဲ့တဲ့အတွက်ဒေသခံတွေထိခိုက်ဒဏ်ရာရရှိပြီးတော့သေဆုံးခဲ့တာလို့သူတို့ကတဝရောက်ခု ဤပေသူတွေကပြောပါတယ်အင်းငဲ့ထိခိုက်တံတန်ရရှိခဲ့တဲ့အသက်20အရွယ်မိန်းကလေးတစ်ယောက်ကိုတော့နှစ်ဖက်ကတိုက်နယ်ဆေးရုံမှာဆေးကုသပေးထားပြီးကျန်တဲ့၃ယောက်ကိုတော့ကုတ်ခိုင်ပြည်သူဆေးရုံကြီးကိုပို့ဆောင်ပေးခဲ့ရပါတယ်ကုတ်ခိုင်ပြည်သူဆေးရုံကြီးကိုပို့ဆောင်ပေးခဲ့ရတဲ့၃ယောက်ထဲကအသက်15နှစ်အရွယ်ကလေးအရတော့တံရပြင်းထန်တဲ့အတွက်ဆေးရုံရောက်ပြီးတနါရီလောက်အကြာမှာပြေဆုံးသွားခဲ့ပါတယ် တားအပြင်အသက်၄၆နှစ်အရွယ်အမျိုးသမီးကတော့အစုတ်ပက်ချမ်းမှာလက်နဲ့ကြီးကြီးထိမှန်ထားပြီးဒဏ်ရာပြင်းထန်တဲ့အတွယ်ဆိုးရိမ်ရတယ်လို့ထိခိုက်ဒဏ်ရာရရှိသူတွေကိုတွားရောက်ကူညီပေးခဲ့တဲ့နောက်ဘက်ကလူမှုကူညီရေးအသင်းတာဝန်ရှိသူကပြောပါရဲဒါပေမဲ့အသက်၉နှစ်အရွယ်ကလေးငယ်ကတော့အနေငယ်သာထိမှန်ဒဏ်ရာရရှိထားတဲ့အတွယ်ဆိုးရိမ်စရာမလိုတဲ့အခြေအနေမှာရှိနေတယ်လို့ဆိုကြပါရဲရွှေမြင်းနဲ့မြောက်ပိုင်းကုခိုင်မြို့နယ်မှာ စစ်ကောက်စီတဲနဲ့တန်းတက်မလို့ TNL လေးတို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ18ရက်နေ့တနင်္လာနေ့ကကော့ခိုင်မြို့နယ်မန်ပေးနဲ့ကောက်ခမ်းချေရွာကြားမှာစစ်ကောက်စီတဲနဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ TNL ကတရင်ထုတ်ပြန်ထားပါဗျ။စစ်ကောက်စီတဲရဲ့စက္ကက16ခလာရ69တဲတို့နဲ့မနေ့9:25မိနစ်ကနေ9:45မိနစ်အထိတိုက်ပွဲဖြစ်ပွားခဲ့ပြီးအဲ့ဒီတိုက်ပွဲမှာစစ်ကောက်စီဘက်ကထိခိုက်ကြဆုံးရှုံးတော်တွေရှိတယ်လို့ TNL ကဆိုပါတယ်။ဒါပြင် ဇူလိုင်လဆက်ခွန် يعني အဲ့ဒီနေ့ညနေ3နာရီကျော်မှလည်းကုက္ကိုင်ကနေတိမ်တီးဘက်ကိုဆင်းလာတဲ့စစ်ကောက်စီရင်းနှင်းကို TNL ကထပ်မံတိုက်ခိုက်ခဲ့သေးတယ်လို့ TNL ကပြောပါရယ်ဇူလိုင်လအတွင်းမှာဆိုရင် TNL နဲ့စစ်ကောက်စီတတ်တို့မိုင်းငုံးမျိုးနံပါတ်တစ်ချောင်း၊မူဆယ်မျိုးနံပါတ်တစ်ချောင်းနဲ့ကုက္ကိုင်မျိုးနံပါတ်တစ်ချောင်းစုစုပေါင်းတိုက်ပွဲ3ချောင်းဖြစ်ပွားခဲ့တယ်လို့ TNL ကဆိုပါရယ် အရာဝတီတိုင်းပသိမ်မြို့ကမြမရိုးရာလက်ရက်ကန်းစင်လုပ်ငန်းဟာကွယ်ပြောက်လို့နှိပါဖြစ်နေတယ်လို့လက်ရက်ကန်းစင်လုတ်ကိုက်နေသူတွေကပြောပါတယ်။လက်ရှိပသိမ်မြို့မှာလက်ရက်ကန်းစင်ဆယ်စဉ်လောက်တောင်ကျန်တော့တယ်လို့လက်ရက်ကန်းလုတ်ကိုက်သူအများစုနေထိုင်တဲ့ပသိမ်မြို့အမှတ်တရက်ကွက်ရက်ကန်းကွက်စ်မှာနေထိုင်သူတွေကပြောပါတယ်။အရင်ကပသိမ်မြို့ပေါ်ကရက်ကွက်တွေထဲမှာလက်ရက်ကန်းစင်နဲ့ပစိုးလုံးကြီးဖြစတွေကိုရက်လုတ်တဲ့လုပ်ငန်းလုတ်ကိုက်သူအများပြားရှိခဲ့တယ် ဒါပေမဲ့1988ခုနှစ်နောက်ပိုင်းမှာတော့လောက်ကင်သူတွေတဖြည်းဖြည်းရော့နယ်လာခဲ့ပါပြီ။အခု2023ခုနှစ်မှာတော့အလုပ်ယုံနဲ့ယုံနဲ့လက်ရက်ကန်းစင်စဲစင်လောက်ပဲကျန်တော့တယ်လို့ဆိုကြပါဗျ။အရင်ကယက်ကန်းကွက်စ်တရက်ကွက်သဲမှာပဲအလုပ်ယုံလက်ရက်ကန်းစင်50ကျော်ရှိခဲ့ပြီးဇယဝရီအောင်ချမ်းသာငဝွန်ကျွန်းသာ2010ဂလုံးဝံမြို့ပတ်လန်း အိုးမိုဒန်လန်မင်းရတန်လန်နဲ့ကရင်မျိုးသမီးကုန်းတို့မှလက်ရက်ကန်းစင်ွေလုကန်ခဲ့တာကြောင့်အလုံယုံပေါင်း150ဝင်းကျင်လောက်အထိရှိခဲ့တယ်လို့လက်ရက်ကန်လုကန်သူတွေကပြောပါတယ်ဆက်ရက်ကန်းစင်ွေတွင်ကျေလာပြေနောက်ထုံလုံးမှုအားကလည်း၄ဆလောက်အထိ꽈သွားတယ်လို့ဤပညာလို့အချက်တွေရှိလာမှုဆက်ကိုအပြုတ်ပြီးလှုပ်ရရတယ်လက်မှုပညာတဲ့လှုပ်တာရော့ကြသွားတာ ချီတဲ့ကုန်ကြမ်းဈေးနှုန်းမြင့်တက်လာတာတွေကြောင့်လက်ရက်ကန်းစင်လုပ်ငန်းဟာတဖြည်းဖြည်းတိမ်ကောလာတာဖြစ်တယ်လို့လုပ်ငန်းရှင်တွေကပြောကြပါတယ်။ပြည်社ပြည်သတင်းပေးပို့ချက်တစ်ပုတ်ကိုနားဆင်ရမှာပါ။ ထိုင်းကရနီနယ်စပ်မှာစစ်ကောင်စီတပ်ကလေကြောင်းပြန်တမ်းမှုတွေအခုရက်ပိုင်းအတွင်းဇက်တိုက်ဆိုတလို့လှုပ်ဆောင်နေတဲ့အပြင်စစ်ဘေးရှောင်စခန်းတွေကိုလည်းဘုံကျေးတိုက်ခိုင်းမှုတွေလှုပ်ဆောင်လာတာကြောင့်နိုင်ငံတကာအနေနဲ့သက်ဆိုင်ရာဖွဲ့စည်းရည်နဲ့ပူပေါင်းပြီးတော့လေကြောင်းရဟန်းကြီးကကွယ်နိုင်တဲ့လှုပ်ဆောင်မှုတစ်ခုခုကိုအ мян ဆုံးအကောင့်ထည့်ဖို့လှုပ်ဆောင်ပေးကြဖို့ကရနီအမျိုးသားတူးတက်ရေးပါတီ KNPP ကထပ်မံတိုက်တွန်းတောင်းဆိုလိုက်ပါရစ်ဒီအကြောင်းကိုတော့ကိုစောပွေးရတင်ဆက်ထားပါရစ် ဒီကြရ si ေရဲ ida, ့ဘိုင်တွင်းက Thai Grandy နဲ့ဆက်ကစစ်ဘေးရှောင်စကန်တကူတဲ့ကိုစစ်ကောက်စီတက်ကလင်းနဲ့ဘုံကျဲတက်ခတ်ခဲ့တဲ့တိုက်ခိုက်မှုဖြစ်စဉ်အပြီးမှာနိုင်ငံတကာကခင်ပွပီကထဲမှာတောင်းဆူလိုက်တာဖြစ်ပါတယ်။ကျွန်တော်တို့ဒီရက်သားတွေကိုတိုက်ကဲလို့ဒီမှာလောက်တာကြတော့ကျွန်တော်တို့လူသားမျိုးနဲ့ငွေစာရဘောနော်ရာဇဝမှုကိုပေါပေါတွေနဲ့ကျူးလွန်နေတာကိုနိုင်ငံတကာကပြည်ရဲ့သားနဲ့ကျွန်တော်တို့ဒီမြန်မာအစိုးရကိုဒီအပြစ်တံကနေခင်လို့ခွင့်မရအောင်ကျွန်တော်ရေးယူဆောင်ရဖို့ဆွေးဝိုင်းဝင်းမှလောက်ဆောင်ပြနေတယ် ဒါအပြင်အခုရဲ့ဘိုင်းတွင်စစ်ကောင်စီတပ်ကထိုင်းဂရနီနေဆက်တကျော်မှာလေယာဉ်ပြောင်းဝဲတာတွေကိုနေတိုင်းလုဆောင်နေတဲ့အပြင်လူဒုတွေနေထိုင်တဲ့နေရာတွေကိုဥတီပြီးဘုံကျဲတိုက်ခိုက်တာတွေလုပ်နေတဲ့အတွက်အခုလိုထက်မဲ့တောင်းဆိုရတာဖြစ်တယ်လို့ဥအောင်စမ်းမီကစက်ပြောပါရယ်ခုတတော်ကတော့လေယာဉ်ကနေတိုင်းကိုဝဲတယ်နောက်မှဘာတော့ကန့်တင်ခြေသွားရည်ဒီလိုမျိုးပါပဲเนาะဒါမဲ့အခုဖြစ်နေတာတွေကတော့ရက်သားကို ဆိုင်ကယ်လုံးဒီမှာတိုက်တာတွေကျွန်တော်ပို့တွေ့ပါတယ်။ဒါမနေ့ကဖြစ်ရတယ်ပဲကြည့်လို့ရရှင်။ခရီးသားเจ้าနေစာတေเจ้าနေဦပဲတက်တက်သိချတာတွေပေါ့နော်။ဖြစ်ရတယ်ဒီမှာအလားတူရအာသီတာတွေပေါ့။အဲ့ဒါကိုတိုက်ခဲ့လုံးလောက်အဲဒီခတ်တိုက်ခိုက်တယ်ပေါ့လေ။ပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့မနေ့တနารီလောက်မှာစစ်ကောင်စီတပ်က타이ဂရီနီနေဆက်ကစစ်ဘေးရှောင်စခန်းတစ်ခုထဲကိုလီးင်းနဲ့ဘုံကျဲတတ်ခိုက်ခဲ့တဲ့အတွက်စစ်ဘေးရှောင်တယောက်တည်ဆုံးခဲ့ပြီးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင် ဒီခေတ်ဘာသာရေးအသအဝုံနဲ့လူနေအိမ်တွေပါထိမှန်ပျက်စီးခဲ့ပါတယ်။အခုဆိုရင်ဒီဆစ်ဘေးဆောင်တွေဟာလေရင်ကနေဘုံကျဲခံရပြီးနောက်ထိုင်းအာနာပိုင်းတွေရဲ့ခွင့်ပြချက်နဲ့ထိုင်းဘက်ခြမ်းကိုရောက်ရှိနေပြီးအရေးပေါ်ကူညီတွေလည်းလိုအပ်နေကြပါတယ်။ဒါ့အပြင်ဇူလိုင်လ၁၂ရက်နေ့မှတိုင်ခင်၁၁ရက်နေ့ည၁၂နာရီအချိန်လောက်မှာဖားဆောင်မြို့နယ်ထဲကနေအသခုတစ်အုပ်ထဲကစစ်ကောင်စီကဘုံကျဲတတ်ခိုက်ခဲ့တဲ့အတွေ့ ဒါဆက်တရိနေ့ရွယ်ကလေးငယ်တစ်ယောက်တိ送ခဲ့ပြီးအစအုံတွေလည်းထိမှန်ပြစီးခဲ့တယ်လို့ KNBB ကပြောပါတယ်။ဆီယနာသိင်းပြီးနောက်ဆီယေပနိပခတွေဖြစ်နေတဲ့နေရာတိုင်းမှာစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေကိုကြကြပြန့်ပြန့်လှုပ်ဆောင်လာခဲ့ပါတယ်။ဒီလိုလှုပ်ဆောင်ရမှာဆီယေဖြစ်မဲ့အယက်တာဖြစ်မဲ့မခွဲခြားပဲလှုပ်ဆောင်နေတဲ့အတွက်ဆီယေပနိပခဂျာကပြည်သူတွေဟာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုအတွင်းထိမှန်သိဆုံးခဲ့ရသလိုတချို့က 니어ဒေတာကိုစွန်ပြီးထွက်ပြေးတိမ်းရှောင်နေရပါတယ်။ဒီလိုအနေအထားတွေကြောင့်တော်လင်ရေးအဖွဲ့စည်းတွေနဲ့စစ်ဘေးရှောင်ရေးလှုပ်ရှားသူတွေကပြည်သူတွေကိုထိမှန်တိုက်စုံးနေတဲ့လေချောင်းရန်ကိုကာကွယ်နိုင်ဖို့အတွက်လီယင်းအန်ရီကနေကာကွယ်ပေးနိုင်မယ့်စနစ်မျိုးကိုငင်းငန်ကာနေနဲ့ကွန်ညီလှုပ်ဆောင်ပေးဖို့တောင်းဆိုထားပါတယ်။ တဲ့သတင်းအစီအစဉ်ကိုတော့ကျွန်မတို့ဒီမှာပဲရပ်နာမှာဖြစ်ပါ रे တိုင်းသားတေသားတွေတဲ့ကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုသတင်းနဲ့မီဒီယာကဝိုင်းတော်သားတွေကနေတင်ဆက်ပေးကြတာဖြစ်ပါ रे သတင်းနဲ့မီဒီယာကသတင်းဌာနရဲ့ပေါ့ကတ်ထုတ်လွှင့်ချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအလုံးွှင်လန်းချက်မြဲကြပါစေရှင်